အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့လုံးပြမှာလေးရတော့တဲတဲ418အကောင့်ကတောင်းဆိုထားတဲ့ဝိတ်ချခြင်းသူတွေအတွက်အတုပ်ကလေးတစ်မျိုးမျိုးတင်ပေးပါဆိုတဲ့အတွက်ကျမကကစုံရက်တုပ်ကလေးကိုတုပ်ပြမှာဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအတုပ်တုပ်မယ်ဆိုရင်တော့ကျမတို့ရင်နွေးလေးအရင်တည့်ပါမယ်နော်ရေလေးပွက်လာပြီဆိုရင်တော့ကျမတို့ဒီတုပ်မဲ့ပေါ့နော်ကစုံရက်တွေထည့်ပြီးတော့ပြုတ်ပါမယ်ရှင်ကျမကတော့ကစုံရက်ကိုကစုံရိုးနေလေးတွေသုံးထားပါတယ်ရှင်ကစုံရိုးနေကိုထိပ်ပိုင်းလေးတွေပေါ့နော်နှုတ်တဲ့အပိုင်းလေးတွေကိုသုံးထားပါတယ်ရှင်ကစုံရိုးနေလေးတွေကိုနည်းနည်းလေးပေါ့နော်ထည့်ပြီးတော့ပြုတ်ပေးရပါမယ်ရှင်အရန်အကြာကြီးလည်းမပြုတ်ရပါဘူးเนาะကစုံရက်တုပ်ကလေးကကျန်းမာရေးအတွက်လည်းကောင်းမွန်တယ်ပြီးတော့ဝိတ်ချတဲ့သူတွေအတွက်လည်းဒီအမြင့်တက်ပါတဲ့အတွက်ပေါ့เนาะအရန်ကောင်းမွန်တဲ့အတုပ်ကလေးဖြစ်ပါတယ်ရှင်အရင်ဦးဆုံးကျမကစုံရက်ပြုတ်ထဲကိုလှီးထားတဲ့ကြက်သွန်လေးထည့်ပါရှင်ပြီးတော့ကျမမြေပဲထည့်ပါမယ်နော်ဝိတ်ချမဲ့သူအတွက်ကြတော့မြေပဲမထည့်ရပါဘူးနော်ပြီးတော့ကျမပဲမှုတ်အကြက်မှုတ်ထည့်ပါရှင်ပြီးတော့ကျမငရုတ်သီးအကြက်မှုတ်ထည့်ပါရှင်တချို့ကြတော့လည်းပစုံကြောက်ထည့်တုပ်ကြပါတယ်နော်ကျမတော့ပစုံကြောက်မထည့်တော့ပါဘူးရှင်ပြီးရင်တော့အချိုမုတ်ထည့်ပါမယ်ရှင်စီချက်ထည့်ပါမယ်ရှင်ကျမကတော့စီချက်ကလေးကိုပို့ပြီးတော့မှုေးအောင်လို့စီချက်ကိုကြက်သွန်ကြော်ရယ်နှမ်းလေးရယ်ပါထည့်ပြီးတော့ချက်ထားပါတယ်ရှင်ပြီးရင်တော့ကျမငပြကြီးထည့်ပါမယ်ရှင်တက်လို့တုံးမဲ့လူအတွက်ကြတော့ပစုံကြောင့်လည်းမထည့်ပါနဲ့နော်ပြီးတော့ငပြကြီးမထည့်ပါနဲ့နော်စားလေးနဲ့တုပ်လို့ရပါတယ်ရှင်ပြီးရင်တော့ကျမအချင်အတွက်တံမယူသီးထည့်ပါတယ်ရှင်တံမြာသီးအိမ်မှာမရှိတဲ့အတွက်ကျမတံမယူသီးထည့်လိုက်ပါတယ်ရှင်အချင်ကြရင်တော့များများထည့်ပေါ့နော်အချင်မကြရင်တော့နည်းနည်းပဲထည့်လို့ရပါတယ်ဒီအတုပ်ကလေးကလည်းထမင်းစားမိန်ပါတယ်နော်ဝေးချတဲ့သူတွေအတွက်လည်းထမင်းစားရတာထမင်းမိတ်နဲ့ဟင်းလေးတစ်မျိုးဖြစ်ပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်ပေါ့နော်ကျမတို့နေပါမယ်ရှင်
ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ကစုံရက်တုတ်ကလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်